ထမင်းလိတ်ထဲမှာထည့်လိုက်ဖို့အတွက်ပစွန်ကြော်တယ်ဘာနဲ့ကြော်လဲဆိုတော့မှုေးထမ်ပူရာအမှုန့်နဲ့ကြော်တယ်တော်တော်ကြီးကိုစားလို့ကောင်းတယ်ကျွတ်ကျွတ်ရွရွလေးပစွန်ကြော်ဖို့အတွက်ပစွန်ကိုပြင်ဆင်မယ်အဆောင်လမ်းကြောင်းကိုအရင်ဆွဲထုတ်မယ်နော်အဲ့ဒါအမီးရဲ့ထိတ်မှာအစစ်ကလေးတစ်စစ်ရှိတယ်အဲ့ဒီထိတ်ကိုသွားချထိုးရန်စိုက်ထည့်ပြီးတော့အဆောင်လမ်းကြောင်းနေဖယ်ထုတ်တယ်ပြီးသွားလို့ရှိရင်ပစွန်ကိုအခွန်ချွတ်တယ်အခွန်ချွတ်တာလေအရင်တော့နီးမသိတော့ခုလိုလက်လေးနဲ့ဆွဲခွာပြီးချွတ်တာပေါ့နော်တကယ်ဆိုလို့ရှိရင်ခရင်တစ်ချောင်းထိုးထည့်ပြီးတော့အခင်းကိုမပြီးဆွဲချသွားလို့ရှိရင်အခွန်ကအလွယ်တကူကျွတ်သွားရောအခွန်ချွတ်ပြီးလို့ရှိရင်ဘိုက်ရဲ့အောက်ဖက်ကနေလေအဲ့လိုဓာတ်နဲ့အရာလေးတွေပြီးတယ်အနက်ကြီးမလှီးရအောင်နော်ပါးပါးလေးပဲလှီးရတယ်ပြီးလို့ရှိရင်ပစွန်ကိုလက်နဲ့လက်ညှိုးနဲ့ညှစ်ပြီးတော့ဖိချပေးတယ်ဆန့်ထွက်သွားအောင်လို့နော်အဲ့ဒါဆိုရင်ပစွန်ကရှည်ရှည်လေးလဲရတယ်ကြော်လိုက်လို့ရှိရင်လည်းမကွေးတော့ဘူးနော်ကြံနေတဲ့အကောင်တွေကိုလည်းအဲ့လိုမျိုးပဲဆက်ပြီးတော့လှုပ်သွားပေးမယ်ဓာတ်ရပေးတာလေ3-4နေရာလောက်ဆိုရပြီမဆန်းသက်ချင်းချင်းတို့အများကြီးအရာပေးတာမုန်းနေရေဖြောဆက်ပါမယ်ရေခဲရေကိုအသုံးပြုပါတယ်ရေကိုနည်းနည်းချင်းမဲ့ထည့်ထားတယ်အကျော်မှုတစ်ထုပ်ဖောက်ထည့်တယ်အဲ့အကျော်မှုကအထုပ်သေးလေးနော်ရေကိုလိုအပ်တယ်လို့နည်းနည်းချင်းထပ်ပြီးထည့်သွားတယ်မုန်းနေရေရဲ့အနေထားကလေဘူးသီးကြော်တာထက်ကိုမုတ်ရေကကျဲတယ်အခုလောက်နေထားလောက်ရရင်တော့ပဲအဲ့တော့ပစွန်လေးတွေကိုမုတ်ရေထဲမှာနှစ်ပြီးတော့စီပူထဲမှာကြော်တယ်စီရဲ့အပူချိန်ကအရမ်းမမြင့်ရဘူးမီဒီယံလောက်ပဲရှိတဲ့နဲ့မရဲ့ပစွန်ကနည်းနည်းရှည်ပြီးတော့ဒီအကျော်အိုးလေးကနည်းနည်းသေးနေတဲ့အတွက်ပစွန်ကနည်းနည်းကွေးသွားတယ်အိုးကြီးသုံးလို့ရှိရင်အဆင်ပြေတယ်ဒါပေမဲ့စီတွေအများကြီးသုံးရလိမ့်မယ်အခုအနေထားလောက်ရောက်ပြီဆိုလို့ရှိရင်ဆယ်တယ်စေထားတာလေစက္ကန့်30လောက်ကြာသွားပြီဆိုလို့ရှိရင်စီဘူးထဲမှာတစ်ခါပြန်ကြော်မယ်အဲ့ဒါဆိုလို့ရှိရင်ပစွန်ကပို့ပြီးတော့ကျွတ်ရွလေးရတယ်စီရဲ့ပူချိန်ကအခုချိန်မှာ medium high မှာရှိရတယ်နော်အခုလိုအရာလေးရင့်လာပြီဆိုလို့ရှိရင်ဆယ်ယူပါမယ်စီသုတ်ဆက်ကူပေါ်မှာစီစစ်ပါမယ်ကျန်တဲ့ပစွန်တွေကိုလည်းဆက်ပြီးတော့ကြော်သွားမယ်ထမင်းနဲ့ထဲလေးဖို့ကြော်တာဆိုရင်အခုတစ်ခုစားပြမယ်နော်ကျွတ်ရွလေးအရန်ကိုစားလို့ကောင်းပါတယ်တိုမီတိုကက်ချပ်နဲ့လည်းအရန်လိုက်ဖက်တယ်